ပိုင်းစွန်လာဆက်ရက်ကနေ၂၁ရက်လရက်တာအတွင်ဝိုင်ဂျီအေးတက်မှတ်ပေးတဲ့ရွှေစင်းနှုံ၄000ကျော်ထပ်မံကြဆင်းလာတယ်လို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းဝိုင်ဂျီအေးမှသိရပါတယ်။စွန်လာဆက်ရက်မှာအကယ်ဒမီမီလင်းရွှေ၄၁၀၁၆ဖြင့်ရွှေတစ်ချက်သားကို၄၅သိန်း၈၁၆၀နေရာတစ်ဆက်၆ချက်ဖြင့်အရောင်းဝယ်ပြုလုပ်ကြရန် YGE ကတက်မှတ်ထားခဲ့ပြီးဇွန်လ၂၁ရက်မှာတော့၄၁၅သိန်း၄၆၆၃၈၁ကျပ်တက်မှတ်ပြီးရွှေဆိုင်နဲ့ရွှေလုံငန်းရှင်တွေအရောင်းဝယ်ပြုလုပ်ကြဖို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်း YGE မှတိုက်တွန်းထားပါတယ်။ပြီးခဲ့တဲ့ဇွန်လ၁၁ရက်တုန်းကရွှေဈေးဟာ၄၆သိန်း၈၁၉ရာ၈၁ကျပ်ဖြင့်အရောင်းဝယ်ပြုလုပ်ကြရန် YGE ကတက်မှတ်ထားတဲ့ရွှေစင်းနှုံ၄၅သိန်းကျော်နဲ့ရောင်းချပေးနေတဲ့ရွှေဆိုင်တွေကတော့ရန်ကုန်မန္တလေးနဲ့ရမဲသိမ်းမြို့တွေရှိရွှေစင်အကယ်ဒမီရန်ကုန်မန္တလေးရွှေဆိုင်များအကယ်ဒမီအော်တမာတီဇွဲထက်ရန်ကုန်မန္တလေးရွှေဆိုင်များတူနိုင်ရန်ကုန်နဲ့မန္တလေးရှိဝိတ်ဆိုင်ရွှေဆိုင်မြမချမ်းသာတာလီရွှေနန်းတော်မြိုင်မဟာဦးထုံတိရိရွှေစင်စေတန်းရမဲသိမ်းမတိရိရွှေဖြူမေးရတနာ ရတနာတန်ကီဝင်းစိတ်နှန်းတော်ရွှေမင်းသမီးရွှေဆိုင်တွေမှာရောင်းချပေးနေတယ်လို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်း YGE ရဲ့ဖော်ပြချက်အရသိရပါတယ်။အဲ့ဒီလိုရွှေဆိုင်ချို့မှ YGE ရဲ့ပေါက်ဈေးနဲ့ရောင်းချပေးတာတွေရှိတယ်လို့ရွှေဈေးကွက်အတွင်းပြင်ပပေါက်ဈေးတွေနဲ့ရောင်းဝယ်နေတာတွေလည်းရှိနေပြီး YGE ရဲ့ရွှေဈေးနဲ့ကွာခြားနေတယ်လို့လည်းသိရပါတယ်ခင်ဗျာ။